ဆရာနန္ဒသိန်းစံဘာသာပြန်ဆိုထားသောစိတ်အစဉ်အဆက်မြင့်တက်ခြင်းတဘာဝအမာစာပါမောက္ခဥဖေအောင်ဤစိတ်အစဉ်အဆက်မြင့်တက်ခြင်းတဘာဝကျမ်းသည်1950-51ခုနှစ်ကမဟာဝိဇ္ဇာဘွဲ့အတွဲအင်္ဂလိပ်ဘာသာဖြင့်ပြုစုခဲ့သောကျမ်းဖြစ်ပါသည်ထိုကျမ်းကို1958ခုနှစ်လောက်ကမြန်မာဘာသာသို့ပြန်ဆိုခဲ့ဖူး၏တို့ရာတွင်ပုဂ္ဂိုလ်အများပြား၏တိုက်တွန်းချက်အကြံပြုချက်အရထိုကျမ်းကိုယခုတဖန်မြန်မာဘာသာသို့ထပ်မံပြန်ဆိုခြင်းဖြစ်ပါသည်ဤကျမ်းကိုပြန်ဆိုရာ၌ပါမောက္ခဤစန္ဒအရာအချို့သောအချက်လက်များကိုထပ်မံစီစဉ်ခြင်းပြုပါသည်ပြန်ဆိုရာ၌စကားအသုံးနှုန်းများမှားယွင်းမှုနည်းစေရန်မူလမိဉဏ်ပြုကျမ်းများဖြစ်သောဝိတုဒ္ဓိမတ်အစရှိသောကျမ်းများနှင့်ညီနိုင်တိုက်ဆိုင်ခြင်းလည်းပြုပါသည်ဤကျမ်း၌ဗုဒ္ဓ၏တမထကျင့်စဉ်ကိုအာထုတ်ခြင်းဖြင့်စိတ်အစဉ်စဉ်မြင့်တက်နိုင်ပုံကိုအထူးပြုဖော်ပြထားခြင်းဖြစ်ပါသည်ဗုဒ္ဓ၏တမထကျင့်စဉ်များသည်ပဒါနာအပြင်စိတ်၏ခိုင်ခန့်တည်ကြည်စင်ကြယ်မှုစိတ်တဝိတုဒ္ဓိရရှိရေးဝါလောကီတမာတိရရှိရေးနှင့်နောင်တွင်နိဗ္ဗာန်တည်းဟူသောပရမတ္ထတဘာဝကိုထွင်းဖောက်သိမြင်မျက်မှောက်ပြုနိုင်ရေးအတွက်ပင်ဖြစ်သည်ဇာတကများနှင့်အခြားသုတ်တံများကိုထောက်၍ဗုဒ္ဓသည်ဖျားမဖြစ်မီရှေးဘဝတို့၌တမထကျင့်စဉ်များကိုများစွာအားထုတ်ခဲ့သည်ဟုဆိုရမည်ဖြစ်သည်လောကီတမာတိတို့ကိုရရှိစေနိုင်သောတမထကျင့်စဉ်များသည်ဗုဒ္ဓလောင်းလျာအတွက်အရေးကြီးသည်ဟုယူဆရပါမည်ထိုတမထကျင့်စဉ်များကိုများစွာလေ့ကျင့်အားထုတ်ခဲ့ဘူးသောအကျိုးဆက်ရှိခဲ့၍တကူအဘိညာဉ်အလုံးစုံကိုရရှိမှသာလျှင်ဗုဒ္ဓအဖို့ရိုင်းဆိုင်ကြံကြုတ်သောခတ်ထန်သောတတဝါတို့ကိုစုံမကဲ့ချွတ်ရန်ဖြစ်နိုင်ပေလိမ့်မည်ထို့ပြင်ပုဂ္ဂိုလ်တတဝါအသီးသီးရှိပါရမီစရိုက်အထုံဝတ်သည်စိတ်ထားအနုအယင့်စသည်စိတ်အခြေနေဘဝအခြေနေတို့ကိုသိမြင်နိုင်သောအစွမ်းတတ်သည့်အဘိညာဉ်တို့ရှိပါမှတင့်လျော်သောကမ္မထံကိုပေးခြင်းတင့်လျော်သောတရားဓမ္မကိုဟောကြားကဲ့ချွတ်ခြင်းတို့ကိုပြုနိုင်မည်ဖြစ်လေသည်ဗုဒ္ဓလက်ထက်အခါကယဟန်တော်များစွာတို့သည်တမထကျင့်စဉ်များကိုဘဝထိုထိုတို့တွင်အာထုတ်ခဲ့ဘူး၍ဇံဘိညင်အလုံးစုံကိုဘဝထိုထိုတို့တွင်ရရှိခဲ့ကြပြီးယခုဘဝတွင်ဝိပဿနာတို့ကုကြသောအခါတွင်အရတမတ်အရတဖို့တို့ကိုဇံဘိညင်များနှင့်တကွရရှိတော်မူကြပေသည်စင်စစ်ဇံဘိညင်တို့နှင့်အရဟတမတ်အရတဖို့ပညာတို့ကိုပါရရှိသောယဟန်တော်များရှိခြင်းသည်ဗုဒ္ဓသာသနာတော်ခိုင်ကြီးတည်တံ့ရေးအတွက်ညစွာအထောက်အကူပြုနိုင်မည်ဖြစ်လေသည်ဤကျမ်း၌သမထနှင့်ဝိပဿနာတို့ဤဌာနာဘုံကို၎င်းစိတ်ဤစွမ်းအင်တသည့်အဘိညာဉ်တို့ကိုရလိုပါကမိသည့်သမထကျင့်စဉ်မျိုးကိုအာထုတ်လေ့ကျင့်ရသည်ကို၎င်းထို့သောအာထုတ်လေ့ကျင့်ရာ၌စိတ်ဤတည်ငြိမ်ခိုင်ခန့်မှုသမာဓိအစဉ်စဉ်ဇန်အစဉ်စဉ်တို့မိတို့မြင့်တက်ဘုံကို၎င်းတမထကျင့်စဉ်မှရလာသောစိတ်ဆူးဆိုင်ခိုင်ခန့်မှုသည်နေစဉ်လူမှုဘဝအတွက်မိတို့သောအကျိုးတရားမှုများရှိနိုင်သည်ကို၎င်းအဆုံးစွန်အားဖြင့်စိတ်ဤတည်ငြိမ်ခိုင်ခန့်မှုကိုအကြောင်းပြု၍ဘဝလွတ်မြောက်ရေးကိုမိတို့ရရှိနိုင်သည်ကို၎င်းဖော်ပြထားသည်ကိုတွေ့နိုင်မည်ဖြစ်ပါသည်နန္ဒာသိန်းစံတတနိကဗေဒဌာနရန်ကုန်တက္ကသိုလ်ရှိရက်1985ခုအခန်းတစိတ်တည်ငြိမ်ခိုင်ခန့်မှုအတွက်ကျင့်စဉ်များအပိုင်းကာကြီးအရှိအနောက်ကျင့်စဉ်များနှင့်ဗုဒ္ဓကျင့်စဉ်စိတ်သည်ဒိဋ္ဌမြင်တွေ့နိုင်သောပေါ်လွင်ထင်ရှားသောအရာမဟုတ်စေကမူစိတ်ဤခိုင်ခန့်တည်ငြိမ်မှုစိတ်ဤရင့်တန်ဖွံ့ဖြိုးမှုတို့ဤအရေးကြီးခြင်းကိုလူတို့အလေးထားစိတ်ဝင်စားတတ်ကြသည်အနောက်တိုင်း၌စိတ်ဤတည်ငြိမ်ခိုင်ခန့်မှုအစွမ်းတတ်သည့်နှင့်ပတ်သက်၍စိတ်တကူ will power စိတ်ဆူဆိုင်မှု concentration စိတ်ဤပေါင်းမြောက်အောင်မြင်မှု minds attainment စသည်ဖြင့်
အမိအမျိုးမျိုးပေးကစာအုပ်စတန်းများအများအပြားထုတ်ဝေခဲ့သည်ကိုတွေ့ရ၏ထို့ပြင်စိတ်ဤအစွမ်းတတ်သည့်များကိုတဏီမဟုတ်တဏီဖော်ပြကြသောမက်စ်မာဝါဒါခေါ်သူတစ်ပါးဤစိတ်ကိုဆွဲဆောင်မှုပညာစိတ်ညို့ပညာနှုတ်အားဖြင့်တပါးသူဤစိတ်ကိုဆွဲဆောင်မှုပညာစသည်တို့နှင့်ပတ်သက်သည့်စာအုပ်စတန်းများကိုလည်းတာမန်လူများလေ့လာနိုင်ရန်အတွက်ဖြစ်စေသူတည်တည်များအတွက်ဖြစ်စေရေးသားထုတ်ဝေဖြန့်ချီခဲ့ကြသည်အရှေ့တိုင်းအိန္ဒိယတဒနာခိုင်းများအနက်မှယောဂတဒနာခိုင်းတွင်စိတ်ထက်ယဉ်ကျေးသိမ်မွေ့စေမှုနှင့်ယဉ်ကျက်တည်ငြိမ်ခိုင်ခံ့စေမှုဆိုင်ရာကျင့်စဉ်များကိုအထူးတလဲဖော်ပြထားလေသည်ဗုဒ္ဓဒေသနာများတွင်လည်းစိတ်ဤတည်ငြိမ်ခံခန့်မှုတမာတိထူထောင်ရေးနှင့်ပတ်သက်၍ကျင့်စဉ်နိလန်အမျိုးမျိုးကိုဖော်ပြထား၏ထိုကျင့်စဉ်နိလန်များကိုတလုံးတစည်းတည်းစုပေါင်းပေါင်းချုပ်၍စနစ်တကျဖော်ပြထားခြင်းကိုရှင်မဟာဗုဒ္ဓဂေါသာ၏ဝိတုဒ္ဓိမတ်အထာကထာကျမ်းနှင့်ရှင်အနုရုဒ္ဓပြုစုသောအဘိဓမ္မတ္ထသင်္ဂဟာကျမ်းကမ္မဋ္ဌာန်းပိုင်းတို့တွင်တွေ့နိုင်လေသည်ဗုဒ္ဓတတနာရှိစိတ်တည်ငြိမ်ခံခန့်မှုကျင့်စဉ်များသည်အခြားအခြားသောအရှိအနောက်ကျင့်စဉ်များနှင့်များစွာခြားနာခြင်းရှိပါသည်ဗုဒ္ဓတတနာရှိစိတ်တည်ငြိမ်ခံခန့်မှုတမာတိထူထောင်ရေးဆိုင်ရာကျင့်စဉ်များနှင့်အခြားအခြားသောအရှိအနောက်ကျင့်စဉ်များကိုရှင်၍ကြည်ပါကအချို့သောစင်တူခြင်းများရှိတော်လဲဗုဒ္ဓတတနာရှိကျင့်စဉ်များသည်တဘာဝလွန်ကျင့်စဉ်များမဟုတ်သည်ကိုတွေ့နိုင်ပေလိမ့်မည်ထို့ပြင်အခြားအခြားသောအရှိအနောက်ကျင့်စဉ်များ၌မဖော်ပြနိုင်သည့်စိတ်ဤအခြေအနေတဘာဝများစိတ်ဤအစဉ်အဆက်ဖြစ်ပေါ်မှုများကိုဗုဒ္ဓဤကျင့်စဉ်၌အသေးစိတ်ဖော်ပြထားသည်ကိုလည်းတွေ့နိုင်ပေလိမ့်မည်ထို့ပြင်ဗုဒ္ဓတတနာရှိကျင့်စဉ်များ၌အခြားခြားသောအရှိတိုင်းအနောက်တိုင်းမှာပုံကိုများနားလေကြသည့်စိတ်တကိုယ်တတ်သည့်အမျိုးမျိုးကိုရရှိစေနိုင်သောလောကီဆိုင်ရာစိတ်တည်ငြိမ်ခံခန့်မှုတမာတိကျင့်စဉ်တမထကျင့်စဉ်မျှတာမကလောကမှလွတ်မြောက်နိုင်သောလောကုတ္တရာတမာတိထူထောင်ရေးကျင့်စဉ်ဝိပဿနာဖြင့်တမာတိထူထောင်ကအရိယာသစ္စာဉာဏ်အမြင်တို့ရနိုင်သောကျင့်စဉ်များကိုပါဖော်ပြထားသည်ကိုတွေ့နိုင်မည်ဖြစ်ပါသည်အပိုင်းခါကွေစိတ်တည်ငြိမ်ခံခန့်မှုကျင့်စဉ်နှင့်ခန္ဓာကိုယ်ကြံ့ခံရေးဗုဒ္ဓဝါဒမှာအပဖြစ်သောအရှိအနောက်ကျင့်စဉ်များ၌စိတ်တည်ငြိမ်ခံခန့်မှုရရှိရေးအတွက်ပြိုးထောင်လေ့ကျင့်မှုများကိုအထူးအလေးအနက်ပြု၍ဖော်ပြကြစေကာမူခန္ဓာကိုယ်ကြံ့ခံကျန်းမာရေးအတွက်လေ့ကျင့်မှုများကိုလစ်လျူမပြုကြကြအနောက်တိုင်းမှာစိတ်ခိုင်ခံရေးကျင့်စဉ်များကိုဖော်ပြသည့်အကြံများ၌အာယုံကြောနှင့်ခန္ဓာကိုယ်အစိတ်အပိုင်းအလုံးအတွက်လေ့ကျင့်ခန်းများကိုလက်လှုပ်ရှားမှုများနှင့်လေရှူပုံရှူနည်းများခန္ဓာကိုယ်အချိုးအစားကျနာစေမှုနှင့်ခန္ဓာကိုယ်အတွင်းရှိသွေးအသွားအလားမှန်စေမှုအတွက်လေရှူနည်းများကိုအထူးပြုဖော်ပြထားသည်ကိုတွေ့ရသည်အိန္ဒိယယောဂတဒနာဂိုင်း၌လည်းခန္ဓာကိုယ်ကျန်းမာကြံ့ခိုင်ရေးအတွက်ကျင့်စဉ်များကိုဖော်ပြထား၏ရာဇယောဂဟဋ္ဌယောဂညာနယောဂကမ္မယောဂပကတိယောဂစသည်ယောဂကျင့်နည်းတို့၌ရာဇယောဂသည်စိတ်ထက်ယဉ်ကျေးသိမ်မွေ့စေမှုနှင့်ရင်ကျက်ခိုင်ခန့်စေမှုကိုပေးနိုင်သောကျင့်နည်းဖြစ်၏တို့ရာတွင်ထိုရာဇယောဂကိုအာထုတ်လေ့ကျင့်ခြင်းမပြုမီခန္ဓာကိုယ်ကျန်းမာကြံ့ခိုင်စေသည်ဟဋ္ဌယောဂကိုဥစွာလေ့ကျင့်ရလေသည်ခန္ဓာကိုယ်ကျန်းမာခိုင်ခန့်ပါမှစိတ်ဓာတ်သည်လည်းကြည်လင်ခိုင်ခန့်ရင့်တန်နိုင်မည်ဖြစ်၏ဟဋ္ဌယောဂ၌ခန္ဓာကိုယ်အစိတ်ပိုင်းများအတွေ့ကျင့်စဉ်များနှင့်ထွက်လေဝင်လေကိုထိမ့်သိမ့်နိုင်ရေးအတွေ့ကျင့်စဉ်များပါဝင်လေသည်ယောဂီသည်ဟဋ္ဌယောဂကိုကောင်းစွာလေ့ကျင့်ပြီးနောက်ရာဇယောဂကိုဆက်လက်လေ့ကျင့်ရ၏ထိုယောဂနှမျိုးသည်တစ်ခုနှင့်တစ်ခုမိခိုးအကျိုးပြုလျက်ရှိရာကထိုယောဂနှမျိုးလုံးကိုမကျွမ်းကျင်ပါကပျောက်မြောက်သောယောဂီဖြစ်မလာနိုင်ကြ
ဗုဒ္ဓဒေသနာများ၌စိတ်တည်ငြိမ်ခိုင်ခံ၍ကျင့်စဉ်များဖြစ်သည့်တမထဝိပဿနာတို့ကိုအားထုတ်ရ၌ခိုင်ခံတည်ငြိမ်စွာထိုင်နီးကိုသာညွန်ပြခဲ့၍ရုပ်ပိုင်းခန္ဓာကိုကျမ်းမာကြံ့ခိုင်ရေးအတွက်ကျင့်စဉ်များကိုကအထူးဖော်ပြထားသည်ကိုမတွေ့ရချေ။ထို့သောမတွေ့ရခြင်းသည်ဗုဒ္ဓဤခေတ်အခါကလူများသည်ကိုယ်ခန္ဓာကျမ်းမာခိုင်ခန့်မှုသည်အရေးကြီးကြောင်းကောင်းစွာသိမြင်ပြီးဖြစ်၍ပြောเสียမလိုတော့ဟူသောအနေဖြင့်ခြံလက်ခဲ့ကစိတ်ပိုင်းဆိုင်ရာခိုင်ခန့်တည်ငြိမ်မှုကျင့်စဉ်များကိုသာဗုဒ္ဓသည်အဓိကထားဖော်ပြခဲ့ခြင်းဖြစ်သည်ဟုယူဆလိုကယူဆနိုင်ပါသည်ဗုဒ္ဓသည်ခန္ဓာကိုယ်ခိုင်ခန့်ကျမ်းမာရေးဆိုင်ရာကျင့်စဉ်များကိုအသေးစိတ်မညွန်ပြတော့ပင်စိတ်တည်ငြိမ်ခိုင်ခန့်မှုရာရေးအတွက်ကျင့်စဉ်များဖြစ်သည့်တမထဝိပဿနာတို့ကိုအားထုတ်ရာ၌ခိုင်ခန့်တည်ငြိမ်စွာထိုင်နီးကိုယ်သာညွန်ပြခဲ့၏ယောဂကျင့်စဉ်များတွင်ထိုင်ပုံထိုင်နီးအမျိုးမျိုးရှိ၍ယင်းတို့မှာပထမတဏဖုခေါ်တော့ကြာပွင့်တန်တန်ထိုင်နီးသိဋ္ဌာတဏဖုခေါ်တော့ခိုင်ခန့်စွာထိုင်နီးတွာတတိကတဏဖုခေါ်တော့ကြီးပွားအောင်ထိုင်နီးဒုက္ခတဏဖုခေါ်တော့ချမ်းသာစွာထိုင်နီးတို့ဖြစ်၏မြမပီရှိဗုဒ္ဓဝါဒီတို့သည်အများအားဖြင့်ခြေနှချောင်းကိုတင်ပါအောက်တွင်ဖွဲ့ခွေထားသည့်ထိုင်နီးဖြင့်ထိုင်တတ်ကြ၏ခြေနှချောင်းကိုကြက်ချေကတဖွဲထားပြီးခွားနှစ်ဖက်ကိုအပေါ်ဘက်လှန်၍ထိုင်သောဗုဒ္ဓဤထိုင်နီးမျိုးနှင့်မတူကြေသူတေတီများအဆိုအရာခွားနှစ်ဖက်ကိုအပေါ်ဘက်လှန်၍ထိုင်ကညာလက်ကိုညာဘက်ဒူပေါ်၌လက်ခုံမှောက်၍လက်ကောင်ဘယ်လက်ကိုခြေခွားနှစ်ဖက်အပေါ်၌လက်ဝါးလှန်၍လက်ကောင်တင်ထားသောဗုဒ္ဓဤထိုင်နီးမှာကိလေသာဟုသမျှကိုအောင်တော်မူပြီးသည့်အခါထိုင်သောနီးဖြစ်လေသည်အပိုင်းကငယ်ကျင့်စဉ်များဤရည်မှန်းချက်များအနောက်နိုင်ငံမှစိတ်တကူခိုင်ခန့်အောင်လေ့ကျင့်မှုစိတ်အာယုံစူးစိုက်နိုင်အောင်လေ့ကျင့်မှုကိုတွင်းရှိညှို့တံများရရှိလာအောင်လေ့ကျင့်မှုမှတ်ဉာဏ်ကောင်းအောင်လေ့ကျင့်မှုအစရှိသည့်တို့မှများသောအားဖြင့်လောကီစည်းပွားဥစ္စာတိုးတက်၏တကူဩဇာရရှိရေးတို့အတွက်ပင်ဖြစ်၏ထို့ပြင်သူတစ်ပါးဤစိတ်ကိုဆွဲဆောင်မှုပညာစိတ်ညို့ပညာနှုတ်အားဖြင့်သူတစ်ပါးဤစိတ်ကိုဆွဲဆောင်မှုပညာတို့မှစိတ်တဘာဝမငြိမညွတ်နှင့်ချွတ်ယွင်းဖောက်ပြန်နေသောလူများအားကူစားရန်အချို့ဇယိုက်ဆိုးများကိုဖယ်ရှား၍အကျင့်စရိုက်ကောင်းများကိုဖန်တီးပေးရန်တိုးတက်သောစိတ်ဓာတ်တို့ဖြစ်စေရန်စသည်တို့အတွက်ဖြစ်၏ဖော်ပြခဲ့သောအိန္ဒိယမှာယောဂီကျင့်စဉ်များကိုအာထုတ်လေ့ကျင့်ခြင်းဤပဒါနရည်မှန်းချက်မှာတိချာလူပုဂ္ဂိုလ်တို့၌ရှိသောအတ္တကိုထာဝရဝိညာဉ်တော်ကြီးဝါမဟာဗြဟ္မာနှင့်တဘောတည်းပေါင်းစည်းနိုင်ရန်ဖြစ်၏တို့ရာတွင်ဗုဒ္ဓဝါဒရှိစိတ်ထက်ခိုင်ခန့်မှုယဉ်တန်စီမှုကျင့်စဉ်များဤပဒါနရည်မှန်းချက်မှာနိဗ္ဗာန်သည်ဟူသောပရမတ္ထတဘာဝကိုတိမြင်မျက်မှောက်ပြုကဘဝဤလွတ်မြောက်ရေးကိုရရှိနိုင်ရန်ပင်ဖြစ်၏ဗုဒ္ဓဝါဒတွင်လောကီဆိုင်ရာစိတ်တည်ငြိမ်ခိုင်ခန့်မှုကျင့်စဉ်တမထကျင့်စဉ်အပြင်လောကုတ္တရာဆိုင်ရာစိတ်တည်ငြိမ်ခိုင်ခန့်မှုကျင့်စဉ်ဝိပဿနာကျင့်စဉ်သည်လည်းရှိပေရာအကယ်၍လောကီဆိုင်ရာတမထကျင့်စဉ်တသက်ကိုကြည်အာထုတ်လေ့ကျင့်မှာကလောကီဆိုင်ရာစိတ်ဤငြိမ်သက်တည်ကြည်မှုစိတ်အငြိကြေးတို့ကင်းဝေးလျက်ငြိမ်အေးပြေလွင်မှုတို့ကိုရနိုင်၍ပုံမမြင်မသောစိတ်ဤခိုင်ခန့်မှုတမာတိအစင်း၌မှုစိတ်ဤအစွမ်းတတ္တိထူများကိုပါရနိုင်စွမ်းလေသည်ထို့သောမဟုတ်ဖဲလောကုတ္တရာဆိုင်ရာဝိပဿနာတသက်ကိုအာထုတ်ပါကပရိယာသစ္စာတို့ကိုထိုးထွင်းသိမြင်ကအရဟတမတ်ဖူဉဏ်တို့ကိုရလျက်နိဗ္ဗာန်တဘာဝကိုတိမြင်မျက်မှောက်ပြုနိုင်ပြီးဖြစ်လေသည်အပိုင်းကာကြီးဗုဒ္ဓဝါဒရှိတမာတိနှမျိုးဗုဒ္ဓဝါဒအရာလောကီဆိုင်ရာစိတ်တည်ငြိမ်ခိုင်ခန့်မှုကျင့်စဉ်ဖြစ်သည့်တမထကျင့်စဉ်ကိုအားထုတ်၍ရရှိလာသောလောကီဆိုင်ရာစိတ်တက်ခိုင်ခန့်တည်ကြည်မှုလောကီတမာတိသည်
ထိုရာပြီးစိတ်အစဉ်အတန်းမှာအောက်သို့ပြန်ကျနိုင်၏တို့ရာတွင်လောကုတ္တရာဆိုင်ရာစိတ်တည်ငြိမ်ခိုင်ခန့်မှုတမာတိကိုဝိပဿနာဖြင့်အားထုတ်၍အရိယာသစ္စာဉာဏ်အမြင်တို့အထိရာပြီးသူများမှမူထိုရာပြီးစိတ်အစဉ်အတန်းမှာပြန်၍ကျနိုင်ခြင်းမရှိတော့ကြေတို့ဖြစ်၍အချို့ပုဂ္ဂိုလ်များသည်ဝိပဿနာကျင့်စဉ်တတ်တတ်ကိုသာအားထုတ်ကြ၏ထို့သို့အားထုတ်၍ဝိပဿနာဉာဏ်ဝါအရိယာသစ္စာတို့ကိုထိုးထွင်းသိမြင်နိုင်လောက်သောစိတ်ဤခိုင်ခန့်တည်ကြည်မှုတမာတိရပြီဆိုလျင်မတ်ဖို့ဉာဏ်အစဉ်အတန်းများသို့တက်ရောက်သွားကြ၏ထိုပုဂ္ဂိုလ်များသည်တမထကျင့်စဉ်မှာကဲ့သို့ဇံများကိုတက်နိုင်လောက်သောစိတ်ဤခိုင်ခန့်မှုတမာတိမရကြသောကြောင့်စေဤအစွမ်းတတ်သည့်ဝါဇံအပိညာများကိုမူမရကြကြေထို့ကြောင့်ဝိပဿနာကျင့်စဉ်တတ်တတ်ကိုသာအာထုတ်သူတို့ကိုဇံမဲ့သောပုဂ္ဂိုလ်များဒုက္ခဝိပဿနာပုဂ္ဂိုလ်များဟု၍ခေါ်၏ထို့သို့ဝိပဿနာတတ်တတ်ကိုသာအာထုတ်၍မတ်ဖို့ဉာဏ်အမြင်များသို့ရောက်သူများဖြစ်ကြသောကြောင့်ပင်ထိုပုဂ္ဂိုလ်တို့ကိုဝိပဿနာယာနိကပုဂ္ဂိုလ်များဝိပဿနာကျင့်စဉ်ကိုသာယင်သက်ဖွယ်ပြု၍ဉာဏ်စခန်းသို့သွားသူများဟုခေါ်လေသည်တို့ရာတွင်အချို့ပုဂ္ဂိုလ်များကမူလောကီဆိုင်ရာဇံအပိညာတကောတတ္တိအလုံးကိုရနိုင်လောက်သောစိတ်ခိုင်ခန့်မှုတမာတိအဆင့်ထိရအောင်တမထကျင့်စဉ်တို့ကိုအားထုတ်ပြီးမှဝိပဿနာတို့ကူကမတ်ပညာစခန်းသို့တက်ကြ၏ထိုပုဂ္ဂိုလ်များကိုတမထယာနိကပုဂ္ဂိုလ်များတမထကျင့်စဉ်ကိုယင်သက်ဖွယ်ပြုပြီးမှမတ်ဘူစခန်းသို့ကူသူများဟုခေါ်လေသည်ဗုဒ္ဓအလိုအရာတမထကျင့်စဉ်ဖြင့်ရအပ်သောလောကီတမာတိသည်တကောဆွမ်းအင်တို့အတွက်တသက်မဟုတ်ပဲလောကုတ္တရာဆိုင်ရာဝိပဿနာတို့ကူကမတ်ဘူစခန်းသို့တက်ရန်ပင်ဖြစ်လေသည်မြမပြီဗုဒ္ဓဘာသာဝင်များသည်အများအားဖြင့်ဝိပဿနာကျင့်စဉ်ကိုသာလျှင်အခြေပြုအားထုတ်ကြသည်ထို့သောအားထုတ်၍ဝိပဿနာဉာဏ်ဝါအရိယသစ္စာတို့ကိုထိုးထွင်းသိမြင်နိုင်လောက်သောစိတ်ခိုင်ခန့်မှုတမာတိရရှိပါကမတ်ဖို့စခန်းများသို့ကူးသွားကြလေသည်တို့ရာတွင်ဤကျမ်း၌အခြားအခြားသောအရှိတိုင်းနောက်တိုင်းရှိလောကီဆိုင်ရာစိတ်တည်ငြိမ်ခိုင်ခန့်မှုကျင့်စဉ်တို့ထက်ပိုမိုနှဆိုင်သည့်သမထကျင့်စဉ်သည်မြမယဉ်ကျေးမှုအမွေအနှစ်ဖြစ်သည့်ဗုဒ္ဓဒေသနာတို့၌အပြည့်အစုံရှိနေခြင်းကို၎င်းထိုသမထကျင့်စဉ်ရှိစိတ်ဆူးဆိုက်ရာအရာဌာနကမ္မထံ40အနက်မှတခုခုသောကမ္မထံကိုဆူးဆိုက်လေ့ကျင့်ခြင်းဖြင့်လောကီဆိုင်ရာစိတ်တည်ငြိမ်ခိုင်ခန့်မှုတမာတိကိုမြည်တို့မြည်ပုံရရှိနိုင်ပုံကို၎င်းထိုစိတ်ခိုင်ခန့်မှုတမာတိကြောင့်မြည်တို့သောအစွမ်းတတ္တိတို့ရနိုင်ပုံကို၎င်းစစ်မှန်သောတကူအစွမ်းတတ်သည့်ဆိုသည်မှာမိတို့သောစိတ်ဤအစဉ်အတန်းမျိုးကိုရပါမှဖြစ်နိုင်သည်ကို၎င်းစိတ်ဤတည်ငြိမ်ခိုင်ခန့်မှုကျင့်စဉ်သည်နေစဉ်လူနေမှုဘဝအတွက်မိတို့မိပုံအကျိုးပြုနိုင်သည်ကို၎င်းအလေးပေးတင်ပြသွားမည်ဖြစ်ပါသည်အခန်းနှစ်ဗုဒ္ဓဤဘဝဖြစ်စဉ်နှင့်ကျင့်စဉ်တို့ဤအတိတ်သမိုင်းကိုလေ့လာခြင်းအပိုင်းကာကြီးငြိမ်းအေးမှုကိုရနိုင်သောကျင့်စဉ်ကိုရှာဖွေခြင်းဤကျမ်းတွင်ပဋ္ဌာနာအားဖြင့်ဖော်ပြမိစိတ်ခိုင်ခန့်တည်ငြိမ်မှုရရှိရေးအတွက်ကျင့်စဉ်တမထကျင့်စဉ်ကိုဖော်ပြရာ၌ပုံမူပေါ်လွင်မှုရရှိစေရန်အတွက်ထိုကျင့်စဉ်ကိုဖော်ထုတ်ခဲ့သည့်ဗုဒ္ဓဤဘဝဖြစ်စဉ်နှင့်ထိုကျင့်စဉ်တို့ဤနောက်ခံအချက်လက်များကိုအနည်းငယ်မျှဖော်ပြပါဦးမည်ဂေါတမဗုဒ္ဓသည်ကပိလဝတ်ပြီးအကြတာကီအနွယ်မှပွားမြင်ခဲ့သူဖြစ်သည်ဖခင်ဖြစ်သူသုဒ္ဓေါဒနမင်းသည်မိမိသားကိုမင်းဖြစ်စေလိုသောစန္ဒသာရှိခဲ့သည်တို့ရာတွင်သားငယ်ဤစိတ်သည်ငယ်ငယ်ရွယ်ရွယ်ဖြစ်ပင်လောကကြီးအားဒုက္ခတို့စုဝေးရာအရက်ကြီးအဖြစ်မြင်လျက်ရှိ၏ဤအဖြစ်ကိုသိမြင်သောဖခင်ကသားဖြစ်သူအားထိနှံစည်းစိမ်ကာမဂုဏ်အာယုန်တို့ဖြင့်ဖုံးလွှမ်းကလောကကြီးအားအဆိုးမြင်နေသောသားငယ်ဤစိတ်တက်ကိုမေ့ပျောက်စေခဲ့၏
တို့ရာတွင်နှစ်အနည်းငယ်များသာတက်နိုင်ခဲ့လေသည်တနေ့တနိုင်ဗုဒ္ဓလောင်းနေရာသည်ဥယျင်သို့ထွက်ခဲ့ရာသူအိုသူနာသူသေးယဟန်သည်ဟူသောနမိတ်လေးမျိုးတွေ့ခဲ့ရ၏ထိုအခါလောကဤဒုက္ခမှုတို့ကိုသိမြင်ကဗုဒ္ဓလောင်းနေရာဤစိတ်သည်တုန်လှုပ်ခြောက်ခြားသွားလေသည်ထိုဒုက္ခဆင်းရဲတို့မှအဘယ်သို့လွတ်မြောက်နိုင်သနည်းထိုဒုက္ခတို့မှလွတ်ရာနိဗ္ဗာန်ကိုအဘယ်အရက်မှရှာဖွေရမည်နည်းဟူသောပြတ္တနာဤအဖြေကိုဗုဒ္ဓလောင်းနေရာသည်ရုတ်တရက်မပီးနိုင်တော့ချေဗုဒ္ဓလောင်းနေရာသည်ဥယင်မှပြန်အလာတွင်ကိတာဂေါတမီအမိရှိသောတာကီဝင်မင်းသမီးတည်ကျူးသောဥဒန်းဂါတာကိုအခန့်သင့်ကြားရ၏ထိုဂါတာထဲ၌ငြိမ်းအေးခြင်းနိဗ္ဗာန်နှင့်အတိတ်ပဲခြင်းစင်သောနိဗ္ဗူတဟူသောစကားများပါဠိရရှိ၏ထိုစကားလုံးများကိုကြားလိုက်ရသောအခါဗုဒ္ဓလောင်းလျာသည်အတိတ်ပဲမှန်ကိုဝေခွဲမရနိုင်ဖြစ်နေပြန်လေသည်နိဗ္ဗူတဟူသောစကား၏အတိတ်ပဲမှာငြိမ်းအေးခြင်းဖြစ်တော်လဲအခြားသောအနတ္တိပဲသည်ရှိနိုင်သေးသည်ချုပ်ငြိမ်းခြင်းဟူသောအနတ္တိပဲကိုယူနိုင်သေးသည်စန္ဒရာဂအစရှိသောတရားတို့ချုပ်ငြိမ်းသွားခြင်းဟူသောအနတ္တိပဲကိုလည်းယူနိုင်သေးသည်နေဘူးတဟူသောစကား၌ပုံမိုလေးနက်သောအတ္တိပဲရှိနိုင်သည်ကိုဗုဒ္ဓလောင်းလျာတိတ်တထမင်းသားသည်စဉ်းစားနေမိလေသည်ဗုဒ္ဓလောင်းလျာတွင်ကြံတန်သောစန္ဒရာဂအစရှိသောတရားတို့အလွန်ခေါင်းပါလျက်ရှိခဲ့ရာအထက်ပါနိဗ္ဗူတဟူသောစကား၏အနတ္တိဘယ်ကိုရာဂမီခြုံငင်းခြင်းသည်နိဗ္ဗာန်ဖြစ်သည်ဒေါသမီခြုံငင်းခြင်းသည်နိဗ္ဗာန်ဖြစ်သည်မာနဒိဋ္ဌိအစရှိသောတရားတို့ခြုံငင်းခြင်းသည်နိဗ္ဗာန်ဖြစ်သည်ဟုသဘောပေါက်သွားခဲ့လေသည်ထိုအခါတံဝေကပြင်းစွာဖြစ်၍နိဗ္ဗာန်ကိုရှာဖွေရန်အတွက်ထိုနေ့ည၌ပင်နန်းတော်ကိုစွန့်ခွာကတောထွက်တော်မူခဲ့လေသည်အပိုင်းခါကွေးအိန္ဒိယမှရှိကြသောကျင့်စဉ်များဗုဒ္ဓဤခေတ်ကာလ၌၎င်းဗုဒ္ဓမတိုင်မီကာလ၌၎င်းအိန္ဒိယ၌လူပောင်ကိုစွန့်ခွာကတောထွက်၍အမှန်တရားငြိမ်းအေးခြင်းတရားကိုရယံအားထုတ်ကြသောတရားကျင့်သုံးသောယောဂီများအထူးချိုးချံစွာအာထုတ်ကြသည့်ယတိများရှိခဲ့ကြ၏ထိုပုဂ္ဂိုလ်များသည်ဝါးကြောင်းငယ်ကလေးများတွင်၎င်းတစ်ပင်ရင်ဝါးပင်အောက်တို့တွင်၎င်းနိုင်ကူများအတွင်း၌၎င်းနေထိုင်ကြ၍ဝိဒကျမ်းလာခက်ခဲနံနေသည့်တဘာဝဋ္ဌတို့ကိုတည်မြင်ရန်အာထုတ်ကြင်ကြံကြ၏အချို့သောယတိများယောဂီများမှမူနေရာအတိတကျမထားပဲလှည့်လေသွားလာကရောက်ရာအရ၌တရားအားထုတ်ကြ၏လူနေအိမ်များတို့လည်းစွန့်ခံကြ၏ထိုပုဂ္ဂိုလ်များသည်မိမိတို့ဝိညာဉ်ကိုကာမဂုဏ်အနှောင်ဖွဲ့တို့မနှောင်ဖွဲ့မိစေရန်အလွန်ချိုးချံစွာကြင်ကြံကြ၏ကာမဂုဏ်တရားကံတရားတို့မဖြစ်အောင်သို့မဟုတ်ကြည်ပြတ်အောင်မိမိတို့ကိုယ်ကိုမိမိတို့ညှဉ်းပန်းနှိမ့်ဆက်သောအကျင့်တို့ကိုလည်းကျင့်သုံးကြ၏မိမိကိုယ်ကိုညှဉ်းပန်းနှိမ့်ဆက်သောအကျင့်အတ္တကိလမထာနုယောဂကိုဗုဒ္ဓမတိုင်မီနှင့်ဗုဒ္ဓလက်ထက်အထိကျင့်သုံးသူအများပြားရှိသည်ဟုခံမှန်းရ၏ဗုဒ္ဓကိုယ်တိုင်ပင်ဤအကျင့်များကိုဖျားမဖြစ်မီကအချိန်များစွာကျင့်ခဲ့ဘူးလေသည်ဗုဒ္ဓလောင်းနေရာသည်တောထွက်လာပြီးနောက်ပထမဦးစွာကာလာလကာလာမယတိထံ၌ဤခံယူသည်ထိုနောက်ဥဒကယတိထံ၌ဤခံယူသည်အာလာယကာလာမထံ၌ဗုဒ္ဓလောင်းလျာသည်တတယအရူပဇံဖြစ်သည်အာကိဉ္စညာယတနာဇံအထိရခဲ့၍ဥဒကယတိထံ၌နောက်ဆုံးအရူပဇံဖြစ်သည်နေဝတိညာနာတိညာယတနာဇံအထိရရှိခဲ့လေသည်ထိုအခါဆရာယတိနှစ်ဦးလုံးသည်ထိုဇံတို့ထက်ကြော်လွန်သောတဘာဝတရားတို့ကိုမပြောနိုင်ကြတော့ချေဗုဒ္ဓလောင်းလျာသည်မိမိရရှိသောဇံအဆင့်တို့သည်နိဗ္ဗာန်ဟူသောတဘာဝဋ္ဌနှင့်မတူသောအဖြစ်ကို၎င်းထိုဇံတို့ကိုရရေးအတွက်ကျင့်စဉ်များသည်နိဗ္ဗာန်ဟူသောတဘာဝဋ္ဌကိုရစေနိုင်သောမိများမဟုတ်ကြောင်းကို၎င်းသိမြင်ကအာလာယဥတ္တကယတိတို့ထံမှထွက်ခွာခဲ့လေသည်
အပိုင်းကငယ်ဗုဒ္ဓတွေးရှိဖော်ထုတ်ခဲ့သောကျင့်စဉ်ထို့သို့ထွက်ခွာခဲ့၍လှည့်ပတ်သွားလာရင်တရားဘာဝနာအားထုတ်ရန်လျှောက်ပတ်သောစိတ်နှလုံးမှွေလျောငြိမ်းချမ်းပွေကောင်းသောဥရဝေလတော်သို့စိုက်ရောက်လာခဲ့၏ထို့သို့ရောက်လာခဲ့ပုံကိုဗုဒ္ဓကအောက်ပါကဲ့သို့ပြန်၍ပြောပြ၏ငါသည်အဘေယာသည်အကောင်းဆုံးနည်းဟုရှာဖွေရင်အဘေယာသည်အတုမရှိမြတ်သောငြိမ်းအေးသောနိဗ္ဗာန်နည်းဟုရှာဖွေရင်မာဂဒအတိုင်းတို့၌အစဉ်အတိုင်းဒေတာစာရီလှဲ့လေသောဥရဝေလတော်တေနာနီကုံးစီတို့တက်ရောက်၏ထိုတော်၌အထက်နေရာတွင်ဖော်ပြခဲ့သောမိမိကိုယ်ကိုညှဉ်းပန်း၍တရားအားထုတ်မှတရားထူးကိုတွေ့နိုင်သည်ဟုယူဆသောယတိများယောဂီများ၏ကျင့်စဉ်ကိုအာထုတ်ကြည့်ရန်ဆုံးဖြတ်လိုက်၏ထို့သို့ဆုံးဖြတ်၍အာထုတ်နေချိန်၌ဗုဒ္ဓလောင်းလျာထံတွင်ပင်စာဝကီငါဦးတို့သည်လည်းအတူရှိနေကြသည်မိမိကိုယ်ကိုညှဉ်းပန်း၍အစွမ်းကုန်ချိုးချံစွာအာထုတ်လေ့ကျင့်လျက်ရှိသောဗုဒ္ဓလောင်းလျာကိုပင်စာဝကီတို့သည်ကြည်ညိုတတ်တာအပြည့်ဖြစ်ကာပူညီဆောင်ရွက်မှုများပြုကြ၏ဗုဒ္ဓသည်မိမိမိမြထိုအကျင့်ကိုချိုးချံစွာကျင့်ခဲ့ကြောင်းကိုဖျားဖြစ်လာသောအခါ၌အောက်ပါကဲ့သို့ဖော်ပြခဲ့၏ငါသည်အင်္ဂါ၄ပါးနှင့်ပြည့်စုံသောအကျင့်ကိုကျင့်ဖူးသည်အမှတ်ရ၏ချိုးချံသောအကျင့်ရှိ၏အခြားသူတို့ထက်လွန်ကဲသောချိုးချံသောအကျင့်ရှိ၏ခေါင်းပါသောအကျင့်ရှိ၏အခြားသူတို့ထက်လွန်ကဲသောခေါင်းပါသောအကျင့်ရှိ၏ဆက်ဆုပ်တတ်သောအကျင့်ရှိ၏အခြားသူတို့ထက်လွန်ကဲသောဆက်ဆုပ်တတ်သောအကျင့်ရှိ၏စိတ်ငြိမ်သောအကျင့်ရှိ၏ဗုဒ္ဓလောင်းလျာ၏ကျင့်ကြံမှုသည်အလွန်ပြင်းထန်လာသည်ဖြစ်ရာခန္ဓာကိုယ်အသွေးအရောင်တို့ညှို့နွမ်းညစ်ထေးသွားကြသည်အာဟာရကိုအနည်းငယ်များသာသုံးဆောင်၍အပြင်းအထန်အားထုတ်မှုကြောင့်ခန္ဓာကိုယ်တစ်ခုလုံးညှို့ယော်နေပုံကိုဗုဒ္ဓကိုယ်တိုင်ပြန်၍အောက်ပါကဲ့သို့ဖော်ပြခဲ့၏တာရိပုတ္တရာထိုအစာအာဟာရနေပါမှုကြောင့်ပင်ကစွန်းနွယ်တို့ဤအစစ်တို့ကဲ့သို့နွယ်ပုတ်နွယ်ငန်းဤအစစ်တို့ကဲ့သို့ငါဤအင်္ဂါကြီးငယ်တို့သည်ဖြစ်ကုန်၏ကလအုပ်ချီယာကဲ့သို့ငါဤတင်မစုံသားသည်ဖြစ်ပေါ်နေ၏ပတိကုံကဲ့သို့ငါဤကြောက်ကုံယိုသည်အနှိမ့်အမြင့်ဖြစ်ပေါ်နေ၏ဇယဲ့ဆွေဤအချင်းတို့သည်ဘယုဖယဲအထက်တင်အောက်ကျပျက်စီးနေကုန်တကယ်သို့ငါဤနံယိုးတို့သည်ဖယူဖယဲအထက်တင်အောက်ကျဖြစ်နေကုန်၏နတ်သောရေတွင်၌နတ်ရှမ်း၍အောက်သို့ဝင်နေသောရေဝန်းကိုမြင်ရတကယ်သို့ငါဤမြေဝန်းတို့၌အစာအာဟာရနေပါမှုကြောင့်ပင်နတ်ရှမ်း၍အောက်သို့ဝင်နေသောမြေဝန်းလုံးတို့ကိုမြင်ရ၏ထိုအစာအာဟာရနေပါမှုကြောင့်ပင်အစိမ့်နုနုစွခူထားသောဘူခာသည်သည်နေလီဘူးကြောင့်ရှုံတွညိုးချောက်နေတကယ်သို့ငါဤဥကောင်းရေသည်ရှုံတွညိုးချောက်နေ၏ငါသည်ဝမ်းရေကိုသုံးသက်အံ့ဟုသုံးသက်သောကြောက်ကုံယိုးကိုသာလျင်ဂိုင်မိ၏ကြောက်ကုံယိုးကိုသုံးသက်အံ့ဟုသုံးသက်သောဝမ်းရေကိုသာလျင်ဂိုင်မိ၏အစာအာဟာရနေပါမှုကြောင့်ငါဤဝမ်းရေသည်ကြောက်ကုံယိုးသို့ကတ်သည့်အထိဖြစ်ပေါ်နေ၏ငါသည်ကျင်ကြီးကို၎င်းကျင်ငယ်ကို၎င်းစွန့်အံ့ဟုထသွားသောထိုနေရာ၌ပင်မှောက်ခုံလဲကြ၏ငါသည်ကိုကိုတတ်တာစီလို၍လက်ဖြင့်ကိုတို့ကိုပုတ်တတ်သောအစာအာဟာရနေပါမှုကြောင့်အမြင့်ဆွေးနေသောအမွေးတို့သည်ကိုမှကြွကြကုန်၏ရှေးခေတ်အိန္ဒိယ၌ကိုပင်ပန်းအောင်အပြင်းအထန်ချိုးချံကျင့်ရသောအကျင့်သည်အစဉ်အလာကျင့်စဉ်တရက်အနေဖြင့်ရှိနေခဲ့ရာထိုအကျင့်ကိုကျင့်သောသူဖြစ်ပါမှတကယ့်သူတော်စင်တကယ့်အာဇာနည်ပုဂ္ဂိုလ်ဟုအများတို့ကထင်မှတ်ယူဆကြဟန်တူလေသည်ပင်စာဝက္ခီတို့သည်လည်းအထက်ပါပြင်းထန်သောအကျင့်ကိုကျင့်သုံးနေသောအခါ၌သာဗုဒ္ဓလောင်းလျာအပေါ်အထင်တကြီးဖြင့်ပြုစုလုပ်ကြွေးခဲ့ကြခြင်းဖြစ်၏ဗုဒ္ဓလောင်းလျာသည်၆နှစ်ပတ်လုံးထိုပြင်းထန်စွာကျင့်ကြံရသောအကျင့်ကိုအာထုတ်ခဲ့၏အဆုံး၌ကိုပင်ပန်းဆင်းရဲလာသောအထက်ပါအကျင့်ဖြင့်အမှန်တရားကိုမတွေ့နိုင်ဟုသိမြင်လာခဲ့သည်ခန္ဓာကိုယ်ပင်ပန်းအားနေသောအခါစိတ်သည်လည်း
既然健康没么事呀个，我们的阿哥初春地面人，我偏能将过来地面拉开的，都偏远，不打老脸的，不他妈无说，过看那个健嘛健康些人一段，阿哈拉哥变来东上来的。一撇过面道，便是我给做的。不打老脸阿婆，阿金牛没多加的。不打老脸的，不打撇一阿段，就半亩别别多比户有啥个？不打老脸他妈，米个大王多多，表水多加的。便是我给做出多比那，不打的，这个的生了阿头呀，个送那边，你奶奶摸到阿卡奈。巴拉玛塔达巴瓦多古初春地面道，布达帕亚阿皮多要多穆雷迪，帕亚阿皮多要比那布达迪，一看秘密坦玛托夸多加多，本萨沃吉多坦抓遥远，达玛萨加达亚多古巴塔玛乌松达亚阿皮好多穆迪，布达伊达玛萨加达亚多迪巴塔纳阿皮瑞亚迪萨里巴多古。初春地面人，哇！你办护照，把人没查的把我过地面人，你两个分别到的亚洲批来的。一，满到一面，但嘛得提；二，满到一对，但嘛定个吧；三，满到十个个表母，但嘛话啥；四，满到表母母，哇！满到家也干母，但嘛干满大。那满多阿达维姆，但马阿西瓦；巧满多隆拉塞托姆，但马瓦亚马；昆涅满多阿玛达蒂西姆，但马达蒂；谢满多塞伊蒂吉坎坎姆，但马达马蒂多皮伊。阿塔巴应该是巴西多尼奈，布达蒂满多阿米，但马蒂提古西乌索皮格伊。都亚顿图满多阿明古满多色意地基看看木但马达马地古图汤比马亚西南美地图边满多色意地基看看木地勒满多阿马达地但马达地西巴马偏南勒地图边满多阿马达地西木马勒满多龙拉塞托木但马瓦亚马西巴马偏南勒地满多龙拉塞托木苏地马，第，马匹宝地多，马高木多古，马匹宝西言龙拉塞托钱，第，匹宝比多，马高木多古，白票言龙拉塞托钱，都，马匹宝地多，高木杜斯莱多古，匹宝拉西言龙拉塞托钱，第，匹宝拉比多，高木杜斯莱多古，听听言。瓜苗言龙拉塞头前路撇一，出度到龙拉苗塞头南部言嘛，故塞看机飘麦飘山木，许多度度地达撇南家算南家被雷米，出度故塞看机飘山飘麦木也是也一段，满多阿达维木，但嘛阿吉瓦，满多加亚干木，但嘛干曼达，满多萨加古飘苏木。但马瓦萨多古，比母见上亚比雷米，图图曼多萨加古表苏母阿萨西提多古，比母见上亚奈，曼干多比母见上母皮西言，曼干多阿对阿可，但马丁格巴迪西亚米皮雷迪，达潘曼多阿对可西布言，曼多阿米，但马对提迪嘞卢阿米达皮贝迪。都应该是把许多泥人或精神个不达话题都得地面的，奥巴给都一数东数一省东省快越破表加一，第拉一省，都省内奥巴应该都马都一中文加的，第蛮多是加个表数目但马话啥，内蛮多加一根细目但马根蛮大，都蛮多一单位目。但马阿西瓦，但马的一生，托生来奥巴应该都马都把文家的，第满多龙拉塞托姆，但马瓦亚马，第满多阿玛达蒂西姆，但马的第，都满多塞伊丁尼坎坎姆，
တမာတမာတိပညာအစဉ်ထိုစဉ်၌အောက်ပါအင်္ဂါနှစ်ပါးတို့ပါဝင်ကြသည်တိမှန်သောအမြင်တမာဒိဋ္ဌိနှင့်မှန်သောတွေးခေါ်မှုတမာသင်္ကပ္ပအထက်ပါအစဉ်သုံးစဉ်၌တိလအစဉ်ကိုအခြေတည်၍ဒုတိယတမာတိအစဉ်ကိုကျင့်ဆောင်ရမည်ဖြစ်သည်ထိုတမာတိအစဉ်၌လောကုတ္တရာတမာတိကိုဖြစ်စေသောဝိပဿနာကျင့်စဉ်ဝါအဋ္ဌိပဋ္ဌာန်ကျင့်စဉ်သည်ပါဝင်လျက်ရှိသည်ဤကျမ်းတွင်အလေးပေးဖော်ပြမိလောကီဆိုင်ရာတမာတိကိုဖြစ်စေသောတမထကျင့်စဉ်သည်လည်းပါဝင်လျက်ရှိလေသည်ဝိပဿနာဖြင့်လောကုတ္တရာတမာတိကိုရ၍ယုံနံဓမ္မတို့ကိုအနိစ္စဒုက္ခအနတ္တအစရှိသည့်လက္ခဏာတို့ကိုသိမြင်ပါကငြိမ်းအေးခြင်းတည်းဟုသောနိဗ္ဗာန်တဘာဝကိုသိမြင်သွားမည်ဖြစ်လေသည်။တမထကျင့်စဉ်ဖြင့်ရရှိလာသောလောကီဆိုင်ရာတမာတိမာမူဇံပိညာတို့ကိုရနိုင်မည်ဖြစ်သည်။ဗုဒ္ဓအလိုအရာတမာတိကျင့်စဉ်ကိုအားထုတ်၍ရရှိလာသောဇံအပိညာကိုတကူစွမ်းအင်အမျိုးမျိုး၌ကျင့်တတ်နေရန်မဟုတ်ဘဲဇံတမာတိမသစဉ်ဝိပဿနာတို့ကူကအရတမတ်ဖို့တို့ကိုရရှိ၍နိဗ္ဗာန်တဘာဝကိုတွေ့မြင်မျက်မှောက်ပြုရန်ဖြစ်လေသည်အခန်း3ကမ္မထံကျင့်စဉ်များ၏မူလစင်းမြစ်ကိုရှာဖွေခြင်းအပိုင်းကာကြီးသူတေတီအချို့၏အယူဆများဗုဒ္ဓဝါဒရှိတမထကျင့်စဉ်များသည့်ဥပါနိရှေကျမ်းများတွင်ဖော်ပြထားသောကျင့်စဉ်များအပေါ်အခြေခံ၍ဖြစ်ပေါ်လာသည်ဟုအချို့သောပုဂ္ဂိုလ်များကယူဆကြ၏အချို့ကလည်းတမထကျင့်စဉ်များသည့်ယောဂဂိုင်းရှိကျင့်စဉ်များအပေါ်အခြေခံ၍ဖြစ်ပေါ်လာသည်ဟုယူဆကြသည်ပါမောက္ခဒက်စ်ဂုပ္တာကမူပဋ္ဌံဂျလီရေးသားဖော်ပြသည့်ယောဂကျင့်စဉ်များသည့်ဗုဒ္ဓဝါဒမှဆင်းသက်လာသည်ဟုယူဆ၏ဤယူဆချက်သည်ဗုဒ္ဓစာပေသူတေသည်ဘရူဝါကလည်းသဘောတူလေသည်မစ္စစ်ရိုက်ဒေးဗစ်ကမူတမထကမ္မထံကျင့်စဉ်များ၏အရင်းအမြစ်နှင့်ပတ်သက်၍ဤကဲ့သို့ထင်မြင်ချက်ပေ၏ကျွန်ုပ်ကမူဗုဒ္ဓဝါဒရှိဇန်တရားနှင့်ယောဂကျင့်စဉ်ရှိဒရာနာတရားတို့သည်အိန္ဒိယနိုင်ငံ၏ရှိကြသောတခုတည်းသောအရင်းမြစ်မှပေါ်ထွက်လာသည်ဟူသောအချက်ကိုသဘောတူပေသည်သို့ရာတွင်ယောဂကျင့်စဉ်မှဒရာနာတရားတို့သည်ဗုဒ္ဓဝါဒရှိသာနာတရားနှင့်သဘောအားဖြင့်ထို့သို့ပင်ဖြစ်သည်ဟုမယူဆနိုင်ကြ၏အဘယ်ကြောင့်ဆိုသော၎င်းတို့သည်သဘောတဘာဝချင်းခြားနားနေသောကြောင့်ဖြစ်၏ထို့သို့ခြားနားနေခြင်းကြောင့်တခုသည်အခြားတခုမှစင်တလာသည်ဟုပြောရန်မဖြစ်နိုင်ကြပြောလိုပါကလည်းတမိုင်းဆိုင်ရာအချက်လက်အထောက်ထားများလိုအပ်လေသည်တို့ရာတွင်ရှေးခါက၎င်းတို့သည်တစ်ခုနှင့်တစ်ခုများစွာခြားနာခြင်းရှိကောင်းရှိပေလိမ့်မည်ဟုဆိုသည်မစ္စစ်ရိုက်ဒေးဗစ်၏ထင်မြင်ချက်မှာဗုဒ္ဓဝါဒရှိကျင့်စဉ်များနှင့်ယောဂကျင့်စဉ်များသည်သဘောတဘာဝချင်းမတူတော်လဲတစ်ခုတည်းသောရှိရခင်အရင်အမြင်မှပေါ်ထွက်လာနိုင်ကြောင်းပြဆိုလိုရင်းဖြစ်ပေသည်ဗုဒ္ဓဝါဒရှိဝိပဿနာကျင့်စဉ်များဉာဏ်စဉ်များကိုရှေးကြသောဝေဒကျမ်းများ၌လုံးဝမတွေ့ရတော့လဲတမထကျင့်စဉ်နှင့်ဆင်စင်တူသည့်ကျင့်စဉ်များရှိခဲ့ခြင်းမှာမူအငင်းပွားစရာမလိုချေအဘဲကြောင့်ဆိုသောဗုဒ္ဓသည်ဖျားမဖြစ်မီကတမပတ်ရှိပါနေပြည့်စုံသောကာလဒေဝီလယတိရှိခဲ့ခြင်းကိုထောက်၍၎င်းဗုဒ္ဓကိုယ်တိုင်တွေ့ကြုံနီးနာခံခဲ့သည့်အာလာယဥတ္တကစာသောပုဂ္ဂိုလ်ကြီးများရှိခြင်းကိုထောက်၍၎င်းဇန်တရားတို့ကိုရနိုင်သောတမထကျင့်စဉ်များရှိခဲ့ကြောင်းသိနိုင်လေသည်ဤတွင်မွေးစရာတစ်ခုရှိနိုင်သည်မှာအကယ်၍ထိုကျင့်စဉ်များသည်ဗုဒ္ဓအမတိုင်မီရှိယခင်ကတည်းကရှိနေခဲ့သည်ဆိုလျင်ဗုဒ္ဓသည်ထိုကျင့်စဉ်များကိုစနစ်တကျစူဆောင်းပေးသူသာဖြစ်လေသလိုဟုသောအချက်ပင်တည်းစင်စစ်ဗုဒ္ဓသည်စီစဉ်စူဆောင်းပေးသူမဟုတ်ဘဲဟောထုတ်ပေးသူသာဖြစ်လေသည်ဤအချက်ကိုအောက်တွင်ရှင်းပြပါဦးမည်အပိုင်းခါကွေးတရားသည်ဗုဒ္ဓမပွင့်တော်လဲရှိနေခြင်းဗုဒ္ဓသည်
အခြားအတွေ့အခေါ်နဲ့နေသည့်ပုဂ္ဂိုလ်ကြီးများကဲ့သို့အမှန်တရားတစ္ဆာတရားတို့ကိုတွေ့ရှိသူတဦးဖြစ်၍တီထွင်သူစုစည်းသူဖြစ်သည်ဟုမဆိုနိုင်ကြ။ပရမတ္ထသဘာဝတရားဓမ္မတို့သည်ဗုဒ္ဓမပွင့်မီကပင်ရှိနေကြသည်။ထိုတရားဓမ္မပရမတ္ထသဘာဝတို့သည်တွေ့ရှိသူများမပေါ်မီကပင်ရှိနေကြသည်။ရှေးအတိတ်ကာလကပွင့်ခဲ့ကြသည့်ဗုဒ္ဓဖျားရှင်တို့သည်နိဗ္ဗာန်တည်းဟူသောပရမတ္ထသဘာဝထိုနိဗ္ဗာန်သဘာဝကိုသိမြင်နိုင်သောကျင့်စဉ်တို့ကိုတွေ့ရှိကပြညွန်ခဲ့ကြတော်လဲကဘာပေါင်းများစွာကြာသောအခါယင်းသဘာဝယင်းကျင့်စဉ်တို့ကိုလူတ္တဝါတို့မိလျော့သွားကြသည်ထိုအခါထိုသဘာဝထိုကျင့်စဉ်တို့သည်လည်းတိမ်မြုပ်သွားကြသောကြောင့်ဗုဒ္ဓဖျားရှင်တို့သည်ထိုသဘာဝထိုကျင့်စဉ်တို့ကိုပြန်လေဖို့ထုတ်ကပွင့်တော်မူလာကြပြန်လေသည်စင်စစ်ဤလောကတွင်မိသည့်အရာများအတိအဆန်းမဟုတ်ချေဗုဒ္ဓသည်၎င်းအခြားတတနာပညာရှင်ကြီးများသည်၎င်းသိပ္ပံပညာရှင်ကြီးများသည်၎င်းတိမ်မြုပ်နေသောနီးနာကျင့်စဉ်တိမ်မြုပ်နေသောတဘာဝထတရားများသဘောတရားများကိုဖို့ထုတ်ပေးကြသောပုဂ္ဂိုလ်ကြီးများသာဖြစ်ကြသည်စနစ်ဟောင်းတွင်စနစ်သစ်ဖြင့်ဖို့ထုတ်ပေးသူများသာဖြစ်ကြသည်သွေဖြီလမ်းမနေခြင်း၌ဖြောင့်မတ်မှန်ကန်သည်ကိုဖော်ပြပေးသူများသာဖြစ်ကြသည်တို့ဆိုလျင်ပရမတ္ထသဘာဝတရားများနှင့်တကွကျင့်စဉ်နီလန်းများသည်မခံမနိုင်သောအတိတ်ကာလ၌ရှိခဲ့သည်ဟုကျွန်ုပ်တို့တွေးဆနိုင်ပေသည်ဤအတွေးအဆဖြင့် Mrs. Wright David E. ယောဂကျင့်စဉ်နှင့်ထိုကျင့်စဉ်များသည်ရှေးယခင်ကာလကတည်းကပေါ်ပေါက်ခဲ့သည်ဟူသောအဆိုအထိကိုမူသဘောတူနိုင်လောက်ပါသည်တို့ရာတွင် Mrs. Wright Davis ၏ယောဂကျင့်စဉ်ရှိဒရာနာကျင့်စဉ်သဘောတရားနှင့်ဗုဒ္ဓဝါဒရှိဇာနာကျင့်စဉ်သဘောတရားတို့သည်တခုတည်းသောအရင်းမြစ်မှပေါ်ထွက်လာသည်ယောတွေးစားချက်ကိုမူကားလက်ခံဖို့ရန်မဖြစ်နိုင်ကြထို့ပြင်ယောဂကျင့်စဉ်များကိုရေးသားဖော်ပြခဲ့သည့်ပတန်ဂျလီနှင့်ဗုဒ္ဓပွင့်တော်မူခြင်းကိုရှင်ရွေ့ကြည်သောအခါပတန်ဂျလီသည်ဗုဒ္ဓပွင့်တော်မူပြီးနောက်နှစ်အတန်ကြာမှပေါ်လာသောပုဂ္ဂိုလ်ဖြစ်သည်ဟုယူဆရ၏။နောက်ပေါ်ကျမ်းများသည်ရှေးကြသောကျင့်စဉ်နည်းလမ်းများမှကောင်းသောရာရာကိုထုံနှုတ်၍ဖြစ်စေ၊စနစ်တကျစုစည်း၍ဖြစ်စေ၊ရေးသားတက်ရာကဗုဒ္ဓနောက်မှပေါ်လာသောပတန်ဂျလီသည်လည်းအလားတူပြုလုပ်ဖွယ်ရာရှိ၏။သို့ဖြစ်၍ပတန်ဂျလီ၏ယောဂကျင့်စဉ်နိနာများသည်ဗုဒ္ဓဝါဒမှဆင်းသက်လာသောကျင့်စဉ်များဖြစ်သည်ဟုသောပါမောက္ခဒက်ဂုပ္ပတာ၏အယူအဆကိုသဘောတူလိုကတူနိုင်ပေသည်။ကျင့်စဉ်များသည်မိတို့သောဇင်းမြစ်ကစကဲ၍မိမြကြာမြင့်ခဲ့သည်ဖြစ်စေ။ယနေ့မြန်မာနိုင်ငံရှိထေရဝါဒဗုဒ္ဓဒေသနာလာတမထကျင့်စဉ်များမှာအောက်ပါအတိုင်းဖြစ်လေသည်အပိုင်းကငယ်မြန်မာနိုင်ငံတွင်ထွန်းကားပြန့်နှံ့လျက်ရှိသောပါဠိတော်များတွင်လာသည့်တမထကမ္မထံကျင့်စဉ်များမြန်မာတို့ယဉ်ကျေးမှုအမွေနှင့်ဖြစ်သည့်ထေရဝါဒဗုဒ္ဓဒေသနာများ၌လောကီဆိုင်ရာစိတ်ခိုင်ခန့်တည်ငြိမ်ရင့်တန်စေမှုသမထကျင့်စဉ်တွင်စိတ်ဆူးဆိုင်လေ့ကျင့်ရန်အရာဌာန40မြဖော်ပြပါရှိ၏ထိုအရာဌာန40အနက်တစ်မျိုးမျိုးကိုဆူးဆိုင်အားထုတ်နိုင်လေသည်စိတ်တည်ငြိမ်ခံခန့်မှုတမာတိထူထောင်ရန်ဆန္ဒရှိသူသည်စိတ်ဆူးဆိုင်ရာအရာဌာန40ဝါကမ္မထံ40နှစ်တကွာထိုကမ္မထံများနှင့်သက်ဆိုင်သောအခြားအချက်လက်များကိုနားလည်သဘောပေါက်ရန်အောက်တွင်ဖော်ပြမိပါဠိစကားလုံးများကိုကျွမ်းဝင်ထားရန်လိုမည်ဖြစ်ပါသည်စိတ်ဆူးဆိုက်ရာအရာဌာနကမ္မထံ40အနတ်တဘောစင်တူရာတို့ကိုခွဲခြားစုစည်း၍အပိုင်း9ပိုင်းအဖြစ်ခွဲခြားဖော်ပြနိုင်၏၎င်းတို့မှာ1ကတိုင်း10ပါစိတ်မှာဆူးဆိုက်စရာအဝန်းအဝိုင်းပုံများ2အတုပစေပါစိတ်ဆူးဆိုက်စရာတတ်မဲ့လူခန္ဓာဤအစင်စင်မတင့်တယ်သောပုံများ၃
အနုတ္တတိဆေပါအဖန်တလဲလဲဆင်ခြင်အောင်မိခြင်းဖြင့်ဆုဆိုင်ရသောအရာများလေအပမညာလေးပါအနန္တတတဝါတို့အပေါ်ဖြူစင်သောစိတ်များဖြင့်ဆုဆိုင်ပွားများခြင်းငါအာဟာရေပฏิကူလာတင်ညာတပါစားတောက်တီအာဟာရတို့၌ဆက်စုပ်ဖွယ်ဟုအမှတ်ပြုဆင်ခြင်ဆုဆိုင်ခြင်း6စတုဓာတုဝဝတ်ထံတပါခန္ဓာကိုယ်ကိုဓာတ်လေးပါအစုအဝေးအဖြစ်ထားကဆုဆိုင်ခြင်း9အာရုပလေးပါယုံမဲ့အရူပဇံအာယုံ၄မျိုးတို့၌ဆုဆိုင်ခြင်းတို့ဖြစ်လေသည်အထက်ပါစူးဆိုင်ရာများကိုစူးဆိုင်အားထုတ်ရာ၌အကယ်၍အားထုတ်သူ၏ဇယိုက်လက္ခဏာနှင့်စူးဆိုင်သောအရာကမ္မထံတို့ကိုက်ညီပါကလွယ်ကူစွာစိတ်ဤခံခန့်တည်ကြည်မှုတမာတိရနိုင်သောကြောင့်လူပုဂ္ဂိုလ်တို့ရှိဇယိုက်လက္ခဏာများကိုတည်ရှိထားဖို့ရန်လိုအပ်လေသည်လူတို့၌ခြားနာသောဇယိုက်များရှိကြ၍ရေပုံရာအားဖြင့်ဇယိုက်6မျိုးရှိသည်ယင်းတို့မှာ1ရာဂဇယိုက်တက်မှတ်ခြင်းလွန်ကဲသည့်ဇယိုက်ရှိခြင်း2ဒေါသဇယိုက်အမျက်ကြီးခြင်းစိတ်တူခြင်းအာကာတထားခြင်းမနာလိုဝန်တူခြင်းသူတစ်ပါးဂုံကိုဖျက်လိုခြင်းဂုံတုဂုံပြိုင်ပြုလုပ်လိုခြင်းအဆုံးမခက်ခြင်းစသည်တို့လွန်ကဲသောဇယိုက်မျိုးရှိခြင်း3မောဟဇယိုက်တွေဝေထိုင်မှန်ခြင်းစိတ်ပြန့်လွင့်တတ်ခြင်းစသည်တို့လွန်ကဲသည့်ဇယိုက်မျိုးရှိခြင်း4တတ္ထာဇယိုက်စေတနာတတ္ထာတရားရှိခြင်းလူတန်းပေးကမ်းလေးရှိခြင်းဖျားတရား၌ယုံကြည်ခြင်းယုံကြည်လွယ်ခြင်းစသည်တို့၌လွန်ကဲသောဇယိုက်မျိုးရှိခြင်း5ဝိတ္တဇယိုက်စိတ်မတည်ငြိမ်ဘဲထွေရာလေးပါအကြံများ၍နေခြင်း၌လွန်ကဲသောဇယိုက်မျိုးရှိခြင်း6ဗုဒ္ဓဇယိုက်ဉာဏ်အမျောမြင်ကြည်ခြင်းဝေဖန်နှိုင်းရှင်တတ်ခြင်းစသည်တို့လွန်ကဲသောဇယိုက်မျိုးရှိခြင်းအထက်ပါဇယိုက်များကိုလိုက်၍တင့်လျော်သောစိတ်ဆူးဆိုက်ရာကမ္မထံတို့ကိုဝေဖန်ပိုင်းခြား၍အောက်ပါအတိုင်းပြီးနိုင်သည်ဝါဇယိုက်အလိုက်ကမ္မထံများကိုရွေးချယ်အားထုတ်နိုင်သည်1ရာဂဇယိုက်ရှိသူအတွက်အာတုပ10ပါးနှင့်အနုတ္တတိ10ပါးအနက်ကကာယကတာတတိကမ္မထံ2ဒေါသဇယိုက်ရှိသူအတွက်အပမညာ4ပါးနှင့်ကတိုင်း10ပါးအနက်ကဝဏ္ဏကတိုင်း4ပါး3မောဟဇယိုက်ရှိသူအတွက်အနုတ္တတိ10ပါးအနက်ကအာနာပါနတတိကမ္မထံ4တတ္ထာဇယိုက်ရှိသူအတွက်အနုတ္တိ10ပါးအနက်ကဗုဒ္ဓအနုတ္တိစသောပထမအနုတ္တိ6ပါး5ဝိတ္တဇယိုက်ရှိသူအတွက်အနုတ္တတိ10ပါးအနက်ကအာနာပါနတတိ6ဗုဒ္ဓဇယိုက်ရှိသူအတွက်အနုတ္တတိ10ပါးအနက်ကဥပတ္တမနုတ္တတိမရဏနုတ္တတိအာဟာရေပฏิကူလာတင်ညာနှင့်စတုဓာတုဝဝတ်ထံဇယိုက်6ပါးနှင့်တင့်လျော်ရာတင့်လျော်ရာတွဲထားသောကမ္မထံများကိုပြန်ရည်တွက်ကြည့်လျင်30များရှိသည်ကိုတွေ့ရပေလိမ့်မည်။ဤတွင်40သောကမ္မထံအနက်10ပါးသောကမ္မထံတို့ကြံ့နေ၍ယင်းတို့မှာကတိုင်း6ပါးနှင့်အာရုပ4ပါးတို့ဖြစ်လေသည်။ရူပဇံစခန်းတို့တွင်ပင်စမဇံစခန်းတို့အထိတက်ရောက်နိုင်ပြီးဖြစ်မှသာအာရုပဇံတို့ကိုတက်နိုင်ပေသည်။ကြံ့သောကတိုင်း6ပါးတို့ကိုမူဇယိုက်မရွေးပုပ်ကိုမရွေးအာထုတ်ကျင့်ဆောင်နိုင်သည်ထိုကတိုင်း6ပါးမှာ1ပထဝီကတိုင်း2အာဘောကတိုင်း3တေဇောကတိုင်း4ဝါယောကတိုင်း5အာကာသကတိုင်း6အာလောကကတိုင်းတို့ဖြစ်ကြသည်အထက်ပါကမ္မထံတို့ကိုစူးစိုက်အာထုတ်ရာ၌စိတ်ဤခိုင်ခန့်တည်ငြိမ်မှုသမာတိဖြစ်ပေါ်မှုသည်အစဉ်စဉ်ရှိနိုင်သည်ယင်းတို့မှာ1ပရိကံမသမာတိအစဉ်စာ၍အခြေပြုသောအစဉ်2ဥပစာရသမာတိအစဉ်စိတ်အတော်တည်ငြိမ်လာ၍ဇံတို့ကူးနိုင်ရန်နီးလာသောအစဉ်3
အပနာတမာတိအစဉ်စိတ်အလွန်တည်ငြိမ်လာ၍ဇံတို့ဝင်ရောက်နေသောအစဉ်တို့ဖြစ်လေသည်အထက်ပါတမာတိအစဉ်တို့သည်အစဉ်စဉ်ဖြစ်ပေါ်လာသောနမိတ်အာယုံများအပေါ်အခြေခံ၍အစဉ်စဉ်ယင့်တန်မြင့်မားလာကြခြင်းဖြစ်သည်အစဉ်စဉ်ဖြစ်ပေါ်လာသောနမိတ်သုံးမျိုးမှာ1ပရိကံမနမိတ်မိမိရှိရှိကတိုင်းပုံဝါကတိုင်းနမိတ်2ဩကဟနမိတ်အာယုံတွင်ပေါ်နေသောကတိုင်းပုံဝါကတိုင်းနမိတ်3ပฏิဘာဂနမိတ်အယောင်များဖြင့်ပြောင်းလဲ၍နှစ်လူပွဲဖြစ်လာသောကတိုင်းပုံဝါကတိုင်းနမိတ်တို့ဖြစ်ကြသည်ကမထံအားထုတ်သောပုဂ္ဂိုလ်သည်ပฏิဘာဂနမိတ်ဖြစ်ပေါ်လာ၍အပနာတမာတိကိုထူထောင်မိပြီးမှသာဝါအပနာတမာတိအစစ်ထိစိတ်တည်ငြိမ်ခံခံမှုရရှိမှသာဇံစခန်းတို့တက်နိုင်၏ဇံများတွင်ရူပဇံ၅ဆင့်ရှိ၍အရူပဇံမှာ၄ဆင့်ရှိသည်ရူပဇံ၅ဆင့်မှာ1ဝိတက်အာယုံကိုတင်ခြင်းဝိစာရအာယုံကိုထိမ့်သိမ့်ခြင်းပီတိနှစ်သက်ခြင်းဒုက္ခချမ်းမြေ့ခြင်းဧကကတတခုတည်းသောအာယုံ၌စူးစိုက်နေခြင်းဒီဟုသောဇံအင်္ဂါ၅ပါးရှိသောပထမရူပဇံ2ဝိสารပီတိဒုက္ခဧကကတာတိဟူသောဇံအင်္ဂါ၄ပါးရှိသောဒုတိယရူပဇံ3ပီတိဒုက္ခဧကကတာတိဟူသောဇံအင်္ဂါ၃ပါးရှိသောတတိယရူပဇံ4ဒုက္ခဧကကတာတိဟူသောဇံအင်္ဂါ၂ပါးရှိသောစတုထရူပဇံ5ဥပေက္ခလိလျူရှုခြင်းသဘောနှင့်ဧကကတာတိဟူသောဇံအင်္ဂါ၂ပါးရှိသောပင်စမရူပဇံတို့ပင်ဖြစ်၏အရူပဇံ၄ပါးမှာ1အလန္ဒကောင်းကင်ပညာကိုရှုသောအာကာသနင်္စာယတနာပထမအရူပဇံ2အနန္တဝိညာဉ်ကိုရှုသောဝိညာဉ်နင်္စာယတနာဒုတိယအရူပဇံ3နတ္ထိဘာဝတိဟူသောဗာမျှမရှိခြင်းသဘောကိုရှုသောအာကိဉ္စညာယတနာတတယအရူပဇံ4တင်ညာရှိသည်လည်းမဟုတ်မရှိသည်လည်းမဟုတ်ကိုရှုသောနေဝတင်ညာနာတင်ညာယတနာစတုထအရူပဇံတို့ပင်ဖြစ်၏ထို့ပြင်ဇံကိုလိလာပွားများသောပုဂ္ဂိုလ်သည်မိမိရရှိပြီးသမျှသောဇံတို့ကိုနိုင်နှင်းစွာဝင်စားနိုင်ရန်အထက်ထက်လေ့ကျင့်ရ၏ထိုတို့အထက်ထက်လေ့ကျင့်မှု၅မျိုးဝါကျွမ်းကျင်မှု၅မျိုးကိုဝတိဘောဟုခေါ်၍ဝတိဘောမှာ၅မျိုးရှိလေသည်ယင်းတို့မှာအဝိစနဝတိဇံဝင်စားရန်ချက်ချင်းပြင်ဆင်နိုင်ခြင်း2တမာပိစနဝတိဇံကိုအလိုရှိသောခဏ၌လျင်မြန်စွာဝင်စားနိုင်ခြင်း3အဋိဌာနဝတိအလိုရှိသမျှကာလပတ်လုံးဇံဝင်စားနိုင်ခြင်း4. ဝုဋ္ဌာနာဝတိဇံမချက်ချင်းထနိုင်ခြင်း 5. ပစ္စဝခဏဝတိဇံအင်္ဂါတို့ကိုပြန်လည်ဆင်ခြင်နိုင်ခြင်းတို့ဖြစ်လေသည်ကမ္မထံကျင့်စဉ်များကိုအထုပ်၍ဇံအလုံးစုံတို့ကိုဝင်စားနိုင်သောပုဂ္ဂိုလ်တို့သည်မိမိတို့၏ပါရမီအားလျော်စွာတကူအစွမ်းသက်သည့်အဘိညာဉ်တို့ကိုလည်းရရှိကြပေသည်ထိုအစွမ်းသက်သည့်အဘိညာဉ်တို့မှာ1အတီဝိတာအမျိုးမျိုးဖန်ဆင်းနိုင်သောတကူများ2ဒိဗ္ဗသောတာအနီအဝေးမိတိအရကအတန်ကိုမဆိုးကြားနိုင်ခြင်း3ပရာစိတ်တဝိစနနာသူတပါဤစိတ်ကိုသိနိုင်ခြင်း4ပုပ်ပေနိဝါတာနုတတိရှိဘဝအစဉ်ကိုပြန်၍မြင်နိုင်ခြင်း5ဒိဗ္ဗသက္ခုအမြင်ပေါက်ခြင်းဝါမိသည့်နေရာတွင်မဆိုရှိသောအရာဖြစ်သောအရာကိုမြင်နိုင်ခြင်းအထက်ပါတကူအစွမ်းတသည့်အဘိညာဉ်၅ပါးအပြင်ဝိပဿနာကမ္မထံကိုအထုတ်ခြင်းအပြင်ရရှိနိုင်သောအဘိညာဉ်တစ်ပါးလည်းရှိပေသေးသည်၎င်းကိုအာတာဝခယအဘိညာဉ်ဝါအာတာဝခယဉဏ်ဟုခေါ်လေသည်ဤအာတာဝခယဉဏ်ဝါအာတဝောတရားတို့ကုန်ခန်းစေသောဉဏ်ကိုကယဟန္တာဖြစ်မှတိမြင်ရရှိနိုင်လေသည်